ကျွန်မရဲ့ကျမ်းမာရေးဆောင်ရှောက်ရေးအဖွဲ့ပေါ့နော်ကိုရုံးကတော့တို့တို့ကဘာလုပ်ပြီးနေလို့ဆိုတော့အဲ့လက်တယ်တွေကိုစနစ်တကျဟိုလာမွေးမြူတတ်အောင်ကလေးရောလူကြီးရောပေါ့နော်ဆောင်ရှောက်တတ်အောင်ဆိုပြီးတော့ပစ္စည်းပစ္စည်းကပါအပါနိပညာပါပေးပြီးတော့ဆောင်ရွက်ပေးတဲ့အတွက်ကြောင့်ဘုံတို့ဒေသမှာဟိုလက်တယ်တွေမှာလည်းပညာတွေရတယ်နောက်ပြီးတော့လေမွေးဖွားတဲ့ခါမှာပစ္စည်းကြရရတွေကဘယ်
ไปจริงเล่นน่ะล่ะบ่รู้ซิซะฤาไก่ตาตะเนี่ยเนี่ยเมงกะลีเตียวยอกจ้าลีเตียวส่วนเองเนี่ยไปกดตาไอ้ขันยาเลยล่ะตัวจนเอาไอ้หลุยมันหนาวซิซะไปไก่ไปแล้วมุ้ยซะเผียมุ้ยรอแล้วหลุยมันหนาวมันแน่ชินน่ะอีสังชินน่ะอีมาเต็นเอามามุ้ยซะมุ้ยล่ะใบแม้อูดีแลบี้มาบ่เนาะจ่องเนาะไม่จ่องกูไอ้แลบี้มาเชี่ยสุดล่ะสุดล่ะတော့เอ๊ะสุดတော့ปฐมတော့ดีเชี่ยผุบไม่อ่ะผุบไม่อ่ะတော့หนีก้าวล่ะหนีก้า
ตัวเนี่ยเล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 
ကလေးမွေးချက်ချိုးပြတ်တော့မယ်ဆိုဘောနော်အခုအနေတို့ကတော့ဟိုဟိုပို့တတ်တဲ့ဟာမရှိဘူးလေအဲ့ချင်တော့မတင်လည်းမတင်ထားရအောင်အဲ့တော့ဗလိဒါးလေးကိုရင်နွေးလေးနဲ့စိမ့်လိုက်တယ်စိမ့်ပြီးတော့ချက်ချိုးကိုအချီချိုးလေးနဲ့ဟိုဘက်တစ်ပြက်ချီပြီးဖြတ်လိုက်တယ်အဲ့လိုပဲလုပ်ခဲ့ အရှာလင်းအောင်စိတ်ခန့်လဲအလိုပဲသွေးပေါင်ချိန်တဲ့အရင်ဆုံးသွေးပေါင်ချိန်ပြီးတော့ကလေးအခြေအနေကမှန်မှန်ဆိုစမ်းသပ်ပြီးတယ်ကလေးနှလုံးခုန်လုံးနားထောင်ပြီးတယ်ပြီးတော့ကလေးမောင်နေစင်းတော့ပေါင်လေးချိန်ပြီးတယ်ဝေးချိန်ပြီးတယ်ပေါ့ ကျွမ်းအနေနဲ့ပေါ့နော်ဖြစ်နိုင်တယ်ဆိုလို့ရှိရင်ပေါ့နော်မိခင်တေနှုံနဲ့ကလေးတေနှုံနေဒီနယ်မှာကျွမ်းတယောက်မှကိုမတင်စီချင်ပါဘူး 0% ကိုကျွမ်းဖြစ်စီချင်ပါဘူး